ไม่รู้เพียงรู้ส่งไม่รู้เพียงรู้ส่งแล้วโอ้ตามเวียสังฆายาไม่รู้หาไม่รู้บ้านเนี่ยเด็กอันเชียงอันเปียยังไม่รู้หาเปียดเตี้ยโอ้ดูดีกว่าโอ้เวรินส่งแล้วไม่รู้หาตามเวียไปอยู่ไปอยู่ส่งแล้วบ้านละแต่ก็จะมันหนาวละหนาวเปียอ้าวเลยการมาเรียนมันส่งอันนี้รู้เปียวอะไรเอ็มดันส่งอันนี้กาลันเขมรู้ ต้องเดินหน้าสั่งสอนให้ดูมาตมีเดินดูมาสุดเลยส่งลงบุรุษผู้หญิงยาวเราไม่ชอบหรือเปล่าบัวก็โอ้โหเลิกกูก็ไม่ใจแข็งเนี่ยโอ้โหลอยอะไรลูกเดียวลูกสาวก็ลูกเนี่ยปีละมาพิจารณามาส่องกล้องเนี่ยโอ้โหส่องในลูกเชี่ยผู้หญิงเราเต้นหนาแกรู้ไหมรู้อเมริกาเสียกล้องมาแกรู้ไหมรู้กูไม่รู้เจอเลยกูก็ส่องมาเลย อันนั้นก็ไม่ได้ด้วยอะไรเนี่ยมาด้วยวันนี้สุดเลยเชียงรายไม่ได้ใช่ใช่ใช่ก็เราด้วยอะไรสุดเลยก็จะยิ้มบุ๋มไม่รู้ว่าจะบอกป้าจ๊ะแล้วเป็นการมาเลยเอริโอเวอร์มาแล้วเนี่ยแต่ข้าเรื่องมันยังเท่ๆดูการส่งเนี่ยไม่ยัง ทุกข์ก็ส่งเงินเนี่ยพูนยังกูจะกันสิไม่อยากอยากลอยไปสุดาวุฒิยาเจนดานเลยไปรู้พยายามจีเจตัยตรงไปรู้มาเลยก็เอกมีเนี่ยกูรู้ยินอ่ะกูรู้ว่าการมาเรื่องเป็นแบบนี้จะรู้ไม่รู้จะกันเจตัวเสียนั่นด้วยนักจ้าแต่กลิ่นจีวะแต่กลิ่นจีก็รู้ไม่รู้อะไรพี่ ไม่อยากไหนมุกพี่อยากเงินไม่รวยพี่ในเรื่องพี่เอ็งดูซ่องอะไรแบบนี้ไม่เข้าดูแต่จีรัตน์คงอยู่ปีกันละมาลุกพี่เดินหนีไปพี่อ่อนในเรื่องชั่วโมงอะไรก็ว่ามันนึกว่ากูดูซ่องรู้ด้วยละรู้ไม่เห็นมันพี่กูซ่องรู้แต่ก็ที่กูดูซ่องรู้กูว่ากูซ่องรู้กูด้วยละอุตส่าห์กูไปกันมาลูก มาลามาเวลาลามาเวลาสุดแล้วแกขับเอาลามาเวลาเวลาสาวเนี่ยมาจะดูดีกูเกิดจะเป็นยังลูกออกมาเออแล้วก็จะเรื่องจุ๊บมาเรื่องจุ๊บก็สามีสาวลูกกูโอมาเสียงมาก็ไม่เนี่ยลาบีดกันละด้วยเลยเปลี่ยนดอกเบียร์รัวเบียร์ด้วยกันนอกจากเลยอามาตารุพยายามโน้มลูก อันนี้นอกจากเรามาบุกเรื่องสองลูกด้วยนะก็น่าสนใจโอ้ขมิ้นรู้ยังกองกลางกองเด็กแต่ก็จะไปแต่ไม่สิบวัยเลยพุ่งเด็กยังกองกลางกองเด็กยังเท่านี้ยังเด็กก็เลยแต่ไม่สิบวัยจะน่าขยันเด็กลูกเท่ามาพุ่งเด็กยังกองกลางกองเด็กก็กูไปเลย กำกองวิเศษเลยเนี่ยลุงว่าอะไรเนี่ยลุงว่ากันอย่างลูกจ้ะเอริกันยังเท่เดิมเนี่ยลุงว่ามวยนะเรดีวิคาเรดีวีไอ้เมื่อไรชินเนี่ยวิเศษอะไรกำกองเลยพุ่งไปจ้ะยันนี่ก็เลยเนี่ยลุงว่าจะเนี่ยต้องไหนมวยยังก็เลยเท่จ้ะลูกก็จะเรียนยันนี่กันเนี่ยต้องลาดอแต่เรื่องกำกองยังกำกองเลยเป็นพุ่งไปไปเลยมันร้องลุงไม่รู้จะน่าจะมั่งเช่นเนี่ยพุ่งไป แต่หน้าใครเนี่ยเราจะไปเห็นลูกอะกางกงยังกางเล็บชงเงี้ยเลยพี่อาสุยมาเรียนรู้ป่ะรู้ป่ะอะกูคนนี้ดีเยี่ยมเลยเราจะไปเชนี่เนี่ยเยี่ยมเลยเราไม่รับกางมวยยังมวยมาเยี่ยมเลยเป็นเพี้ยนวิ่งเข้ามาอีกวางพี่อาจะไปเจอเพี้ยนอยากอะไรจีบพี่อาด้วยกันเลยนอกจากนี้เลย เช่นเดียวเขาก็ต้องเนี่ยเกี่ยมาเวทีเชิงเสือลุ่มไม่อยากพูดเลยชอบอย่างนั้นเลยกำกองยังไม่ถึงด้วยอะไรล่ะดูโบราณสั่งบีกันแล้วได้ยี่ยามาดีจังเบียวอะไรล่ะอันนี้จังเสียจีบอะไรดีได้ยี่ยามาดีจังเบียวอะไรเลยตัวกันจะทัวร์บุล่ะแกเวียดีเบียร์เข่งก็ไม่ยี่ห้อหลงบุรีนักกับเวทีเลยตัวเลยจังนักกับเบียบ Yo romo lo mi lo, o malo me, solo dicen, le,
ဒီကတော့ပြမနောက်ဖြစ်เสีย
အခုတော့ဒီဃာဓမ္မတွေဘယ်နဲ့ပြင်နေတော့ဆိုတော့ရှင်ပြည့်ပြည့်ရဲ့မနာခင်တော့ကယောဂကင်းခင်တော့ကတော့သာတော့ကောင်းနေတဲ့ကောင်းယောဂကင်းအစာကြည့်ချက်တုံးကတော့တဏှာခိုင်းတာလေးလျှောက်လို့ဟုတ်ပါဘူးယောဂလေးသူလာပြီဆိုမှအဲကိုယ့်ကိုယ်ရရှာဦးမှာပဲဒါဖြင့်ရုပ်သာဒီကားလို့ဆိုလို့ရှိရင်ဒီဃာဓမ္မတို့နာဘေးဟာဒီကားသက်ပဲတွေးပါတော့ ดูซ้อมโลด้วยล่ะอโลโลล่ะครับบ่ได้ครับดึกธรรมะเราก็เพิ่นคิดจ้ะครับครับเค้าเนี่ยรู้ก่อนแล้วซ้อมโลเค้าเนี่ยรู้ด้วยอ่ะครับไม่ซ้อมยังไม่ซ้อมไม่ซ้อมเลยจริงเค้าเนี่ยรู้เพิ่นเนี่ยไม่เห็นพญาก็อยากไปด้วยจริงด้วยกว่าบ่คิดเสร็จสิครับแม่นดีกว่าเว้นในแต่แม่นอกในแต่ในเนี่ยจ่องโตบ่มามันเหมือนบ่ฮู้ เดี๋ยวเต็นๆนี่เมตตาท้านได้บ่ได้อะกูတော့เป็นธรรมะเนี่ยนาเวต้องมันยะดากะตะမျိုးกูตรองลงลุขึ้นน่ะกะตะမျိုးครับอ่าบ่ผิดมะแหน่กูนอกจักแล้วนอกไม่อยากล่ะนาเวต้องมันยะดากะเสดมาเนี่ยเสเนดาได้ต้องมันเนี่ยสิครับตรองลงแล้วลุอยากได้แหละกูတော့ต้องๆปั่นมาเนี่ยลุได้เฉยยောက်ล่ะล่ะฮะ โอ้กรรมกองจองมาเต็มล่ะกูส่องหลุด้วยอ่ะล่ะครับครับถ้าตําไว้แล้วอย่าเอาหนูฮ้อได้เตียไม่ป่าวอ่ะครับไม่ติดพอได้เตียครับครับมาแล้วบาเลยไม่ติดพอได้ครับแต่ก็จะน่าละมันน่าเนี่ยเห็นอ่ะดูเป็นน่าแล้วดีใจเพียงหาเว้ยครับน่าแล้วเค้าเนี่ยก็น่าน่าส่องนี้แล้วเช่นครับตะบอดจ้ะครับโยคะกินงาฤาก็ เบมันนี่เกลือเบมาบาลุกขึ้นจักรุงแม่นพญาสรยอกกินนุมาตาติขี้ปอกเด้โหดีจังคาลงมาแล้วพี่อะตายตะเมสีวายเสร็จจวนลูกก็เสกกองพญาบาเสกกองอ้าวเอ้อเราไม่ตึกเปียวล่ะครับจวนเสกกองมาดิครับท่านเนี่ยเปียวแล้วตะกาจะเปียวซะมองจวนเสกกองมาเปียวบ่เปียวแล้วไม่ผิดครับเปียวแล้วไม่ผิดครับอย่างเปียวก็เลยอ่ะ ရှင်းကြလားအဲ့ဒီကျွန်စိတ်ကောင်းလုံးပြောနေတာနဲ့ပဲဥပေးကြီးကနာပေးကြီးကသင်ပေးကြလားလာတော့ဂိုင်းနာပေးလည်းသင်ဘူးကိုရေးကိုရှာမှပဲဆိုတော့နာပေးကိုတနေ့ခင်မျိုးစုံနဲ့တောင်းပါရအစမျိုးစုံနဲ့အဲနှုတ်ကဥရရာကြီးနဲ့တောင်းလုံးပါမှန်တဲ့လုံးလုံးရတဲ့တောင်းမှန်တာကတစ်ချိန်ကိုရေးလုတာကတစ်ချိန်ဆိုတော့ချင်းက တော့လာပါလကားဖြစ်တယ်မှန်ပါဗျာတော့လာကားကောင်းဖြစ်တယ်ဖြစ်ပါဗျာအဲ့ဒီမှာခင်ဗျားတို့ကဒီတပည့်တော်ကကံကောင်းကြောင်းမသိတော့ဗျာယောဂကလည်းထူလိုက်တာမှန်ပါဗျာကိုယ်စိတ်ကတော့ဒီရွှေချက်ကတော့မသေးပါဘူးဗျာမဲရရအောင်လုပ်ဖို့ပါပဲယောဂကထူလို့မှန်ပါဗျာဘယ်ကဘုရားကတကယ်သိတော့ဟုတ်ပြီလိမ့်မယ်လိုက်ရှင်လိုက်လို့မှန်ပါဗျာလိုက်တယ်မလားမလိုက်တယ်မလိုက်ဘူးဗျာဘယ်ကြောင့်မလိုက်တယ်မလ
menos masan gongu, bria mian mian, bria tatan, mian mian low light, tumalagan beyond low light, yoga. Siamma, siamma. A good day, Gajuruma, don't get that, and then another missing word on it, she moved Madwan and done it, ก็เลยจะว่าเนี่ยเราต้องดีใจอย่างนี้จะมาขึ้นมาเดียร์จานนี่จะบ้าบ้าเลยก็ไม่ได้ขาดจ้าละที่เราหน้าเวสต์ก็มีมาชาร์เรลูกเดียร์มาเรียนไม่เป็นมามาเนี่ยเพียงสองวันนะหน้าเวสต์ก็มีมาตัวละก็เลยได้ไปสุดาบ้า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 ละก็เล
မကြုံပေဘူးလားကြုံပါဘူးအဲ့ဒါလေးကိုအောင်ပိုင်မရင်ရင်းနေလိုက်လို့အမျိုးမျိုးဘုံဘုံထောက်ပံ့ရတယ်လို့ဝါတာအခုစဘာကွယ်ဆွဲကမဆက်ကြပါနဲ့တော့မဖြစ်တော့ပါဘူးညာဘက်ပို့လို့ပါတော့အစရှိနေတဲ့ကိုတောင်းတော့မှသူလုံးနေရတယ်မှန်ပါပါအဲ့ဒါလေးကမလာဘူးလို့ဆိုလို့ရပါမရပါဘူးနောက်မှဖောင်းမရေးကလေအဲ့သူမလာခင်ကိုရေးပြအောင်လုပ်ပါဆိုတာကိုလဲတတ္တရာမြောက်အဲ့ဒါလဲအနာဂတ်ဘေးပဲกว่าရှိတယ်กว่าတယ်သူမလာခင်မင်းတို့ကိုရေးပြအောင်မညံဖို့ကြံကိုတခါတည်းနိဗ္ဗာန်မျက်မှောက်ကူးနေအောင်လုပ်လိုက်ပါဘယ်နှခုရှိလဲငမခမတဲ့ဘေးကိုမစောင့်မှန်းနဲ့ခင်ဗျားတို့ကပဲတချို့ဈေးတွေကလည်းတက်လာတော့ကျော့စားရမယ့်ပုံမမရောက်သေးဘူးရောက်ပါဘူးကျော့ဝယ်ရမယ့်ပုံရောက်ပါဘူးကျေစားလာလားဗျာရိတ်နေလားဒါပဲကျွန်တော်တို့ဒီကားလို့ဆိုကြရင်ဒီသေးလည်းမဆောင်ရဘူးအခုပြေးအောင်လုပ်လိုက်ပါသဘောကျဒီကားသေးဘယ်အခုပြေးနောက်ကွာတဲ့ငါဘုရားသခင်ကိုရမကြီးညာမင်းနဲ့သေချာမင်းတို့ရှင်းပြပါမယ်မင်းတို့လိုက်လဲလိုက်နာကြပါဝရိယလည်းပြင်းပြပြီးကြိုးစားကြပါဆိုတော့ဘုရားကနောက်ကွာတဲ့လူတွေကနှစ်ကွယ်သုံးကွယ်လေးကွယ်အကွဲတရားမကကွဲဦးမယ်မှန်ပါဗျာကိုသားသမီးနဲ့ကိုပဲကိုနဲ့ဝါရမတူလို့ကွဲဦးမယ်မှန်ပါဗျာအဲ့ဒီကွဲပေးကြီးကလည်းလာလည်းဦးမကွာမှန်ပါဗျာရှေ့ကိုရှေ့ကိုမှန်ပါဗျာဓမ္မတော်ဘုကွာတကံဤဝါတော့ရှိသေးနော်မှန်ပါဗျာဒီထဲကနေလည်းအများကြီးကွဲကြရောရှိပါဗျာဒီထဲကနေလည်းကုံကြီးတွေလည်းဟုတ်လားအဲတခုတခုမဲတွေပါရင်ရွေးကြမယ်ရှင်ဖြင့်ဥမာရင်ကွဲကြရတယ်ဘယ်နဲ့နေလဲမှန်ပါဗျာဒီလိုအေကုံကြီးလေးတွေအင်းပေါင်းဆက်ပြီးလုပ်တဲ့လုပ်ကလေးတွေဝယ်မှုတွေကလည်းတနိုင်ငံလို့ရှိမရှိရှိပါဗျာအဲ့ဒါတွေဖြစ်တဲ့အခါကျလို့ရှိရင်လည်းလူတွေတယောက်နဲ့တယောက်ဝမတည့်ကြမပြည့်ကြတဲ့အခါကျတော့ပွဲပေးတဲ့သင်နေတော့ကိုယ်ပဲပုံနေရတာမဟုတ်ပဲလိုက်လည်းမကောင်းဒီပဲလိုက်လည်းမကောင်းပုံနေရမယ်ချင်းနေမှန်ပါဗျာဒီချင်းနေရောက်အောင်ခင်ဗျားတို့ဖြစ်လာလက်တန့်ရှိသေးတယ်မှန်ပါဗျာတော်ကြလာကန့်ရှိသေးတယ်กว่าအဲ့ဒါကိုမင်းတို့ကစောင့်နေလို့ရှိရင်မင်းတို့ဘူးချွနေမယ်ဘုရားလည်းကျုပ်ပဲမထက်ပါဘုရားလည်းကျုပ်ပဲမထက်ပါကျုပ်ပဲသူကူကြီးပါအောင်ကျုပ်ပဲလူစုပေးပါအောင်ဆိုတော့ဗြဟ္မာမပါရင်လည်းပုံနေရတဲ့ရှင်ကမှရှိသေးတယ်မရှိပဲဘူးရှိပါဘူးအဲ့ဒါမျိုးကိုလည်းစောင့်နေပါနဲ့တဲ့ကိုရေးမြန်မြန်ပြေးအောင်လုပ်လိုက်ပါအဲ့ဒီကွဲပြီးတော့လာအောင်မယ်กว่าဒါပြန်ဘူးမလုပ်တဲ့ပုဂ္ဂိုလ်ဘာဆောင်နေတာနဲ့တူပါလဲ။ကွဲပေးဆောင်လူသင်းကွဲတဲ့ပေးဆောင်နေတာနဲ့တဲတူကွာ။ဓမ္မရရေးမိ။အဟုတ်ကွဲပြီဆိုမှဖြင့်တခါကြွယ်ရေးကိုယ့်အိမ်ကိုကိုသားကိုသမီးနဲ့ကိုအယူဝါဒမတူအောင်ဖြစ်။အဟုတ်ကွဲရမယ်ဆိုတော့လေ။ဘယ်လောက်တည်းမဆိုးသွားတယ်ဆိုတော့ပေါ်ကလား။ဘယ်မှာကကုလင်းနဲ့အမေကဗုဒ္ဓဘာသာအင်းဒီလိုဝင်ရှိရှင်ရှုံးမယ်ရှိပါဘူးဗျာဒါတချို့ကဘာမှဘာသာမရှိအင်းကိုကဘုရားဘာသာကြိုက်ဒီလိုသားတွေသမီးတွေနဲ့ဆိုအတူလဲမနေခြင်းမနေရမှလည်းခက်ဘယ်သူ့အတွက်နဲ့ပဲကိုတရားထုတ်ဖြစ်သေးရလားဝဲဖေးကလည်းသင့်သေးတယ်ဒါပြန်ဘုမလုပ်တဲ့ပုဂ္ဂိုလ်များဘာဆောင်လဲဝဲဖေးပါဘုရားဆောင်ဘောင်းမဆောင်ဒါအနာဂတ်ပေးတယ်တရားဓမ္မတို့ပါသေးတယ်အနာကတွေ့ရမှာกว่าငါဘုရားအမြင်နဲ့ပြောတာရမ်းပြောတာမဟုတ်ဘူးလေသဘောကျလားခုခင်ဗျားတို့မျက်မှောက်တင်ပဲကွဲပြီးဘလို့များလားကဲဘုရားခင်ကိုရမေကြီးပြိဋိဘံသာသနာ1500ရှိပြီအဲ့ဒီကောင်ကပြောခဲ့တယ်စကားမှန်ပါဗျာမှန်မှုလားကဲမှန်ပါဗျာဘယ်ကွာတဲ့ခုကွဲပေးကလူကွဲပေးกว่าနောက်မင်းတို့လာအောင်မယ်တဲ့ခုတရားထုံးရင်အထုပ်ဝရိယဆိုင်ရင်စိုက်ပါနောက်တန်ခါကျွန်းကြွရဲပြီလာအောင်တခါကြွယ်ပါတယ်လူလာအောင်မယ်တခါဓမ္မတိုင်ငုတို့ပါရတော်မှာလာတာတန်ခါကျွန်းကြွရဲပြီလာတယ်ဆိုတော့လူမပါဘူးလို့ဆိုလို့ရပါဘူးဘုရားဆရာငါဆရာနဲ့ရံဖြစ်ကြရဲ့အမျိုးမျိုးပုံပုံနဲ့ဆိုတော့ဘုရားကသူတော်ကောင်းလို့လုံးနေပါအောင်ဘေးကရွာလာခင်ဗျသူတော်ကောင်းလို့ခင်ဗျမလုံးနေကြဒီအချိန်တည်းလို့ရတာမဟုတ်သေးဘူးတခါတည်းသူတို့ကဒီလိုပြောကျွတ်တို့ကဒီလိုပြောဖို့ဘ
ဘုခံကစမ်းမြင်နေရတဲ့အခါရံဖြစ်ဖို့ကိုပြောနေပါဘူး။မပြောပဲဘူးလား။ပြောပါပါ။အဲ့ဒီကွယ်ပဲကြီးကလည်းငါဖျားရခင်ကိုရမကြီးမြင်ပါတယ်ကွာတဲ့။အဲ့ဒါလည်းအနာဂတ်ဘဝမင်းတို့လာလိမ့်မယ်။မြန်မြန်လို့။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဒါကသံဃာသင်ကွယ်တဲ့ပဲ။မှန်ပါဗျာ။သဘောကျ။ဒါပြန်ခုမလုပ်တဲ့ပုဂ္ဂိုလ်ကဘေးပင်နဲ့ဘေးစောင့်နေရရောက်ပါလေ။မှန်ပါဗျာ။အဲ့ဒါသေးသေးချာချာမှတ်ပါကိုကမှန်ဒီနေ့တော့မလုပ်သေးဘူးလေတက်ပြင်မှစောစောထလို့။ဩမင်းဘေးဆောင်နေတယ်လားမင်းလေကိုကိုကို။ဟုတ်ကဲ့လား။မင်းဘေးဆောင်ဩဘေးဆောင်တယ်လားမင်းအသေးဘေးဆောင်တယ်လား၊ကွဲဘေးဆောင်တယ်လား၊မွဲဘေးဆောင်တယ်မင်းကပြောစမ်းမအောင်လို့ကိုကိုကိုမေး။သဘောကျ။ဒီများမေးရမှာလားကိုကိုကို။အင်းခုတော့ပြင်အင်းအစားတော့ကလေးလည်းတရားမကြသေး။နေခိုင်းလေးလည်းမူမသေးသေးလို့နောက်ဆုံးရဲ့နေတော့ကျူးစားမယ်ဆိုလို့ရှိရင်ကိုကိုကိုပဲလို့တွန်းမှာကိုကိုကိုနားရောင်းတယ်မင်းဒီကလို့ဆိုရင်ဥပ္ပေသမရဏာပဲဆောင်းလားမှန်ပါဗျာဟုတ်လားမွဲပဲဆောင်းလားကိုယ်ပဲဆောင်းလားဆိုတာတခါတော့မေးပါမှန်ပါဗျာရှင်းမလားမေးတော့လို့ရှိရင်ဖြင့်ဟောမဆောင်မောင်းမှုဆိုပြီးဆရာဘုန်းကြီးဟောတာတဲ့ဘုရားဘုရားဟောတာတဲ့ဘုရားချက်ချင်းပြန်ကောက်တယ်မှန်ပါဗျာညမလို့ရှိရင်ဖြင့်တရားဓမ္မတွေကဒီနေ့လျှော့လိုက်တာနဲ့ဘုရားကနေ့ကြတယ်နိုင်လျှော့လိုက်တယ်ကြာတော့လျှော့တယ်နဲ့ဘာမှကြံတော့ဘူးမှန်ပါဗျာရိတ်နေကြလားသဘောပါမှန်ပါဗျာအဲ့ဒါဖြင့်ဒီငါးဘေးကစောင့်ကောင်းမစောင့်ကောင်းမတွေ့မှလားတွေ့မှာတွေ့မှာအလုံးလုံးတော့မဉ္ဇဏ်ဘုံညာလောက်ပါအမလန်သမာဓိပညာနဲ့ငြိမ့်ငြိမ့်ဆိုင်ဆိုင်နဲ့အတော့ရှက်ကင်းမှရအဲ့ဒါခင်ဗျားတို့ကလည်းဘေးစောင့်နေတဲ့ပုဂ္ဂိုလ်ဆိုတော့မလို့ခြင်းမဟုတ်ဘူးဆိုတာနဲ့အတူတူလောက်ကြပါမကြဘူးလားမလို့ခြင်းမဟုတ်ဘူးသာဆိုတဲ့သူကအိုဘင်းနာပဲသေဘေးသင်လာတော့ဘယ်လိုကြပါ့မလဲဆိုတော့ရှားပြန်ပြီအဲ့ဒါခင်ဗျားတို့ကစောင့်တော့စောင့်တွေ့တော့တွေ့မှအလုပ်ရှားပြန်တော့အရာနှေးဖြစ်နေမှာပါဘယ်လိုပြန်ယနေ့ကစပြီးဘုန်းကြီးတို့ကဓမ္မတွေဒီနေ့အချင်းရွှေတိုင်းရွှေတိုင်းနိုင်ရွှေတိုင်းရွှေတိုင်းရဲရွှေတိုင်းရွှေတိုင်းဒီအမေးနဲ့ခန္ဓာမေးကြအမေးပြီကလားမြန်မြန်လုပ်လိုက်ပါဆိုတာသတိပေးလိုက်ပါပါဒါဘုန်းကြီးကဖြစ်ဆွတ်တာပါပါတကယ်ပေးတာကကိုရမြတ်ကြီးကပေးတာပါပါရှင်းကြရှင်းပါ